မင်္ဂလာပါမိကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးရှင်ပရိသတ်ကြီးကိုဒီနေ့ဝေမျှပေးမယ့်အကြောင်းအရာလေးကတော့ထူးခြားအံ့ဖွယ်တကိုးကြီးတဲ့ဝကြည်ကြီးဝိညာကဏ္ဍရှိနေကြည်ပြောက်တဲ့ဖရာကြီးကြောင့်ဖြစ်ပါတယ်ဖရာကြီးကဘာလို့ဝကြည်ကြီးဝိညာကဏ္ဍရှိနေကြည်ပြောက်တဲ့ဖရာကြီးဖြစ်တကိုးကြီးရလဲဆိုတာမိတို့တွေတွားရောက်လေ့လာခဲ့ကြပါတယ်ပရိသတ်ကြီးစိတ်ဝင်စားရဲဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးအတူတူလိုက်ခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်မိတို့ကအမှန်စိုက်လက်ကိုတွားဖြစ်တာပါစိုက်ထက်မှာရှိတဲ့ဆွေလိုမျိုးလိုခင်ရတဲ့မိတ်ဆွေတွေဟာဖရာကြီးကိုတောက်ဖူးတဲ့ညောင်ပြောလာတဲ့အခါမှာဖရာကြီးရဲ့တမိုင်းညောင်နဲ့ထူးခြားမှုလေးတွေကိုလေ့လာပြီးတော့ဖရာမုံမြောက်ဖြစ်တဲ့မိတ်ဆွေတွေအတွက်အဖူးမြင်အောင်မှတ်တမ်းလေးရိုက်လာခဲ့ပေးပါတယ်ဖရာကြီးရဲ့ဘွဲတော်ကပြည်သူချမ်းသာတာစီဖရာကြီးဖြစ်ပြီးတော့ချီဟောင်းတမိုင်းဝင်ဆူတောင်းပြည်တယ်လို့လည်းသိရပါတယ်အေယာဝရီတိုင်းဖရာမုံမှာတည်ထားဖြစ်ပါတယ်တိုင်းနဲ့ကနေကားနဲ့တောင်းမယ်ဆိုမိနစ်30လောက်ပဲတောင်းရတယ်ရှင်အေယာဝရီမြေကမ်းပြင်နာမှာဆိုတော့တော်တော်လေးကိုတာယာတယ်ရှင်ငါးစာလည်းကြွေလို့ရပါတယ်ဖရာကြီးရဲ့မူလထာယကတော့ဥလူငယ်နဲ့ဦးညင်းတို့ကဦးဆောင်ပြီးအများကောင်းမှုအနေနဲ့လွန်ခဲ့တဲ့နှစ်ပေါင်း124နှစ်ခန့်ကတည်ခဲ့ကြတာပါဖရာကြီးရဲ့နောက်ထပ်ထူခြားမှုကတော့ပိဋကကြီးမှတ်မိမယ်ထင်တယ်ရှင်နာဂေတုံးကဖျာပုံမျိုးနဲ့တော်တော်လေးကိုလေးတန်းဝင်ခံခဲ့ရတယ်လို့ဖရာကြီးကလည်းလေးတန်းကြောင့်ပျက်စီးမှုတွေရှိခဲ့ပါတယ်ဒါပေမဲ့ကျောင်းတော်ကြီးတာပြိုကျနေခဲ့တော့လေဖရာကြီးကတော့တင့်တယ်စွာနဲ့မမမမဆံပယ်နေခဲ့တယ်လို့ရောင်တော်ကွန်မြူမှုတွေလည်းရှိခဲ့ပါသေးတယ်ရှင်ဒီဆရာတော်ကြီးကတော့ပြန်လည်မတည်အလှချင်းမစီမကုံကြီးဆရာတော်ဒေါက်တာအရှင်ကောဝိဒဖြစ်ပါတယ်ဖရာကြီးရဲ့ဘက်ဘက်မှာစိတ်ပတိုင်းစီတီတော်လည်းဖူးတွေ့ရပါတယ်ဖရာကြီးကဘာကြောင့်ဝကြည်ကြည်တဲ့ဝိညာကဏ္ဍရှိနေပျောက်တယ်လို့ပြောရလဲဆိုတော့ဆုံးနကဓာတ်ပုံထဲမှာဖူးတွေ့ခဲ့ရတဲ့ဆရာတော်ကြီးမစ္စိမကိုရင်ဆရာတော်ဒေါက်တာအရှင်ကောဝိဒကဒီဖျားကြီးကိုမဖူးဘူးပဲနဲ့အိမ်မက်မက်ပြီးတော့အိမ်မက်ထဲမှာဖျားကိုပထမဆုံးကြည့်ဖူးတွေ့ခဲ့ရတာပါဆရာတော်ဖျားကြီးနဲ့တာစီဖျားကြီးအကြောင်းဆက်ဆက်မှုကိုပြောရမယ်ဆိုရင်တော့ပရိသတ်ကြီးကိုလွန်ခဲ့တဲ့2008ခုနှစ်ဝင်းကျင်ပြန်လည်ခေါ်ဆောင်သွားပါရစေနော်ဆရာတော်ကြီးကအမေရိကန်နိုင်ငံကိုတာနာပြုဖို့တောင်းရင်းကအုံနောက်သွေးကြောပါပြီးပေါက်လာခဲ့ပါတယ်။အုံနောက်တွင်သွေးခဲသွေးယိုစိမ့်ခြင်းတွေကြောင့်ဆရာဝန်များကလည်းလက်လွတ်ရန်သာရှိနေပါပြီ။အုံနောက်သွေးခဲတာကြောင့်ဆရာတော်ရဲ့ဘဲဘက်တချမ်းကအကျော်တည်သားခဲ့ရတယ်လို့မျက်နာတချမ်းလည်းရွက်ပြီးတော့မျက်လုံးများလည်းပိတ်မရတော့ပါဘူး။ပရိသတ်ကြီးချင်းဆရာတော်ဖျားကြီးကတာစီဖျားကြီးကိုမြင်လည်းမမြင်ဘူးတို့လို့ဖူးလည်းမဖူးဘူးပါဘူး။ဝေနာခံစားနေရတဲ့ဆရာတော်ဟာတရားဘာဝနာဟောတာရှုမှတ်ပွားများရင်ကအိမ်မက်လိုလိုမိမျောသားတလူလိုဖြစ်ပြီးဆရာတော်ဟာတမန်တစည်းပေါ်ရောက်နေပြီးမြေကမ်းတနေအောင်မှာတော့ဖျားကြီးတစုဖူးတွေ့လိုက်ရပါတယ်အိမ်မက်ထဲမှာဒီဖျားကြီးကဘာလဲလို့မေးတော့ဖျားကြီးကတကိုးကြည့်ပြီးဝကြေးကြည့်တယ်ဝိညာကဏ္ဍရှိနေပျောက်တယ်အဲဒါကြောင့်ဆရာတော်ဖူးရအောင်လို့တပည့်တော်တို့လိုက်ပို့တာလို့ပြောလာပါတယ်ဆရာတော်ဟာဘေးဘီဝဲရကိုချိလိုက်ပြန်တော့ဖျားကြီးမှာတစောင်းတော်လည်းမရှိဘေးနားမှာတိုင်ကြီးလေးငါးတိုင်နဲ့မျက်ပင်ခြေကြီးကိုသာတွေ့ရလေတော့ဟေးတကိုးကြီးတဲ့တာဆိုရဲတစောင်းတော်တောင်မရှိပါလားလို့မေးမြန်းရနာခေမုံတိုင်းကြောင့်တစောင်းတော်ကြီးပြိုကျပျက်စီးသွားအောင်ပြောလာ၍ဆရာတော်ဖျားကြီးလည်းဖျားကိုသာအာယုံပြုလို့ဤလူသစ္စာပြုခဲ့ပါဗျဖျားတပည့်တော်သည်ဘဝတန်တရာအဆက်ဆက်မှဒီကနေ့အထိသူတစ်ပါးအပေါ်မှာလွန်ကျူပူသောအာကုတုကာယကံဝစီကံမနောကံဝကြေများရှိပေလိမ့်မည်၎င်းဝကြေးများရှိခဲ့ရင်ရှင်တော်မြတ်ဖျားမဝကြေးကြည်တီဆိုသည့်အတိုင်းတပည့်တော်ဝကြေးကြည်ပေးပါခွင့်လွတ်ပေးပါလွန်ကျူးမှုသောပုဂ္ဂိုလ်များကိုလည်းဤနေရာမှရှ िख ိုးတောင်းပန်ပါတယ်ခွင့်လွတ်ပေးပါလို့တစ္ဆာပြုရင်းရင်းနိုးလာခဲ့ရပါတော့တယ်ဒါပေမဲ့လည်းဆရာတော်ဖျားကြီးရဲ့ပထမအကြိမ်တစ္ဆာပြုဝင်ချကတော့တောင်းပန်ဆုတောင်းမှုဟာမထူးခြားခဲ့ရပါဘူးဆရာတော်ကြီးရဲ့သွေးရုံစိတ်မှုဟာလည်းပုံမဆိုးရလာခဲ့ပြီးဆရာဝန်များကနောက်ထပ်6နာရီကြာနဲ့ဆရာတော်ပြန်လုံတော်မူပြီဆိုတော့အချိန်၄ကိုသာရောက်ရှိလာခဲ့ပါတော့တယ်။ဆရာတော်ကြီးရဲ့နောက်ဆုံးအချိန်ကတော့အဲဒီနေ့ညစရင်မနက်2နာရီအလုံးစုံ3နာရီပဲဖြစ်ပါတော့တယ်။အဲလိုနဲ့ဆရာတော်လည်းဒုတိယအချိန်တစ္ဆာပြုရပြန်ပါတယ်။အိမ်မက်ချင်းမဲ့ဖူးမြင်ခဲ့ရတော့ဖရာကြီးဟာအာယုံပြုလို့ဤတို့တိုင်တဲ့တစ္ဆာပြုပါတော့တယ်။မှန်လားပါဖရာ။တပည့်တော်အတွက်နောက်ဆုံးအချိန်သတ်မှတ်လိုက်ပါပြီ။နနက်2နာရီထိုးလျင်တပည့်တော်တရားပါတော့မယ်ဖျာတပည့်တော်ဒီယခုအသက်ရှင်ခွင့်ရရင်ဒီည7နာရီမှမနက်7နာရီထိလုံးဝမအိပ်ပါဖျာ
တပည့်တော်ရထားသောယုတ်တရားနန္တရားတို့ကိုဝိပဿနာရှုမှတ်ရင်ဒါမှမဟုတ်ရွပွားပူဇော်ရင်ဖြင့်မြတ်စွာဘုရားကိုပူဇော်သွားပါမည်။တပည့်တော်ဤပူဇော်ခြင်းကိုအတိမတ်ပြုတော်မူပါ။တပည့်တော်ဤပူဇော်သောကုသိုလ်ကောင်းမှုကံကြောင့်သူတို့သတ်မှတ်ပြောဆိုသည့်အတိုင်းယင်းနှင့်ညမူးချတရားမည်ဆိုလျှင်နောက်ဆုံးထွက်သက်အထိတရားမှတ်ဖြင့်ပူဇော်ရင်းသာတည်ခွင့်ရပါစေဖျား။တေခံမကြုံသေးပါကယခုပူဇော်သည့်ကုသိုလ်ဆောင်အားကြောင့်လက်ရှိယောဂါမှာချက်ချင်းအမြန်ဆုံးကဲထုတ်ပေးတော်မူပါရှင်ဖုရားလို့တစ္ဆာဆုလိုက်ပါတယ်။အံ့ဩစွာပဲဆရာတော်ဖုရားကြီးရဲ့တွေးခဲပမာဏဟာသူ့လိုလိုတဖြည်းဖြည်းသိငယ်လာသလိုတွေးယူစိတ်မှုဟာလည်းရက်တန်သွား၍ဆရာဝန်များအားလုံးအံ့ဩခဲ့ကြရပါတယ်။ဆရာတော်လည်းသိလိုက်ပါပြီ။မိမိဝေနာယောဂါအတွက်အားကိုးရန်ကုစားရသည်ဖုရားတရားတန်ခါမှတပါအခြားမရှိပြီ။ဆရာတော်ဖုရားကြီးနဲ့ဆေးရုံငါစင်းတော့တပည့်တဦးရဲ့ဗီဒီယိုကိုကြည့်ပြီးတော့တခါတိုက်ဆိုင်စွာပဲအိမ်မက်ထက်ကဖျားကြီးပုံတော်ကိုပြန်တွေ့ရလေတော့တယ်။စုံလန်းကြည့်လိုက်တော့ဖျားပုံမျိုးမှရှိရဲ့ပြည်လုံးချမ်းသာတာစီဖျားကြီးလို့သိခဲ့ရပါတယ်။ဒါကတော့နာခေတုံးကပြူကြပြက်စီးသွားခဲ့ရတဲ့တဆောင်းတော်ကြီး။အဲ့ဒါကိုဆရာတော်ကြီးကမကြီးအလူပြုခဲ့ပြီးတော့အများပြည်သူကောင်းမှုနဲ့ပြန်လည်ပြုပြင်ခဲ့ပါတယ်။မှတ်မှတ်ရရဆရာတော်မိတ်ဆွေကတော့စကားတခွန်းကတော့တစ္ဆာဆိုပြီးကုသိုလ်တစ်ခုတကယ်ရအောင်လုပ်ကြည့်ပါ။ဝတ်ကြည့်ကြည့်ပြီးဆူတောင်းပြပါရဲ့တဲ့ရဝင်းရက်နီးမှာရှိတဲ့မိတ်ဆွေများလဲမိမိမှာကျမ်းမာရေးနဲ့အခြားအခက်ခဲများရှိပါကအခုဝင်မျှထားတဲ့ဗီဒီယိုကနေပဲဖြစ်ဖြစ်ကိုယ်တိုင်လာရောက်ပြီးတော့ပဲဖြစ်ဖြစ်ဤပြည်လုံးချမ်းသာဝတ်ကြည့်တော်ပြည်တာစီဖျားကြီးမှာလာရောက်တစ္ဆာပြုလို့ကုသိုလ်လုပ်ဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်မိတ္တအဖွဲ့သားတွေရဲ့ဝေမျှမှုကိုကြိုင်းနေတက်ခဲ့တယ်ဆိုရင်တော့ဘေးနားကခေါင်းလုံးပုံနူတီလေးကိုနှိပ်ပြီး like and subscribe လေးရှင်းပြပေးသွားပါအောင်เนาะနောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြအောင်မယ်เนาะကျေးဇူးတင်ပါတယ်